ရှိခိုင်းမီနဲ့အကြံပြုချက်အပေါ်ကောင်ထဲဖော်ရေးကော်မတီရဲ့အကြံပေးအဖွဲ့ခေါင်းဆောင်တောင်အာဖရိကကာဝေးဝန်ကြီးဟောင်းဦးဆောင်တဲ့အဖွဲ့ဟာဒီဇင်ဘာလ9ရက်နေ့ကနေ9ရက်နေ့ထိရှိခိုင်းမီနဲ့မောင်နှံမျိုးကိုတတိယကျင်းရောက်ရှိလာပြီးဘင်္ဂါလီ၊ဟိန္ဒူ၊ခမီးမျိုးသက်တိုင်းနဲ့မရမာစတဲ့လူမျိုးတွေနဲ့တီးတန့်တွေ့ဆုံခဲ့တာပါ။ဒီလိုတွေ့ဆုံရမှာအကြံပေးအဖွဲ့ခေါင်းဆောင်ကလူမျိုးစုံဘာသာစုံငြိမ်းချမ်းရေးစကားဝိုင်းလုပ်ဖို့အကြံပြုစည်းရုံးနေပြီးဒါဟာတတိယအခြေမြောက်ဖြစ်ပါတယ်။နောက်ဆုံးကအဲ့လိုမျိုးအတိုင်းဝတ်ထိုင်မဲဆိုလို့ရှိရင်အဲစူးရင်မျိုးတွေဘာတွေဘာညာရှိတယ်လားနေတဲ့ခါကျတော့ကျွန်တော်ပြောရဲစူးရင်မှာကတော့အွန်လိုင်းနဲ့ဆော်တာဘာလို့လဲတော့တချို့ကတော့အွန်လိုင်းတွေကကျွန်တော်တို့ဒီကောင်ကြည့်မဲ့ဘာညာဆော်တာကတော့ကျွန်တော်မြင်ဖို့ပါတယ်သိဖို့ပါတယ်အဲ့ဒါစူးရင်မျိုးတွေရှိပါတယ်ဒါပေမဲ့လူချင်းကောင်းကောင်းရှိတဲ့နေရာမှာကတော့အဲ့လိုစကဲဝဲတဲ့ဝဲကတော့တိုင်းမဲဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းလို့ရပါတယ်လို့ပြောပါတယ်။ဒါပေမဲ့အခုလိုဆွေးနွေးပွဲတွေလုပ်နိုင်ဖို့နေမြေအေးချမ်းမှုလိုအပ်ပြီးအကြံပေးအဖွဲ့ခေါင်းဆောင်အနေနဲ့မြေပြင်အခြေအနေကိုလေ့လာဖို့လိုတယ်လို့တွေးဆဆွေးနွေးခဲ့တဲ့ရခိုင်တိုင်းရင်းသူတို့ကဆိုပါတယ်။ support လူတွေလည်းမဟုတ်ဘူးတော့မှလူတွေမဟုတ်ဘူးကျွန်တော်တို့ဒေသမှာတင်းနေရှမ်းမှုလို့ပါသေးတယ်။ဒီကျမတို့မောင်နှံအနေနဲ့ဆိုလို့ရှိရင်ဒီကျမတို့ကနေဒီတော့ဆက်ကျမနဲ့အခုဖြစ်စဉ်ကိုပြောပြပါရစေ။ဒါဒီလိုရှိချင်ဒီစမတ်ကျမတို့ရှိစေကြလို့ရမှာတော့ဘာလို့ဆက်နေမှာလဲ။တောင်အာဖရိကကာဝေးဝန်ကြီးဟောင်းဦးဆောင်တဲ့အဖွဲ့ဟာဘင်္ဂါလီ၊ဟိန္ဒူ၊ခမီးမျိုးသက်ဒိုင်းနဲ့မရမာစတဲ့လူမျိုးစုတွေပါဝင်ရခိုင်လူမှုအဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးတာတွေပြုလုပ်ခဲ့ပါတယ်။ကျွန်တော်အာကာပါ။